မင်္ဂလာပါစာပေဟင်းလေးဝချက်နေရနေပြန်လဲကြိုးစို့လိုက်ပါတယ်ဒီနေ့မြောက်ပေးမယ့်အကြောင်းအရာလေးကတော့ထမိန်ကျွတ်၍လွတ်လိုက်သည်ဆိုတဲ့ဆိုယူစကားလေးဖြစ်ပါတယ်ထမိန်ကျွတ်၍လွတ်လိုက်သည်ဤဝါဟာရသည်ရှေးမြန်မာနိုင်ငံတစ်လောတွင်မိုးခေါင်နေခြင်းလွန်ဆွဲပွဲများမှစတင်ဖြစ်ပေါ်လာခဲ့သည်မြန်မာတို့သည်လွန်ဆွဲလျင်မိုးရွာသည်ဟုယုံကြည်တတ်သည်ရှေးခေတ်ကလွန်ဆွဲရာတွင်အရက်သူရက်သားချင်းချင်းသာလူအုပ်စုနှစ်စုခွဲပြီးလွန်ဆွဲကြသည်မဟုတ်ချေရက်ွက်ချင်းလည်းပြိုင်တတ်ကြသည်လွန်ဆွဲပွဲများတွင်စီမင်းစီကံထိန်းသိမ်းပြီးရန်လွန်ကောင်းတဦးထားလေးရှိသည်စတည်ရန်အချက်ပေးလိုက်သည်နှင့်အုပ်စုနှစ်စုသည်တစ်ဖက်နှင့်တစ်ဖက်မျက်နှာချင်းဆိုင်ရက်ကကျိုးကိုကင်ကြသည်လုံကောင်းကဆွဲဟုអော်လိုက်လျင်တစ်ဖက်နှင့်တစ်ဖက်အနိုင်မခံရှုံးပေးလိုစေဖြင့်ခြေကံလျက်အားအင်ရှိသည်များဆွဲကြသည်နောက်ဆုံးတစ်ဖက်ဖက်ရှုံးနှိမ်သွားခဲ့လျင်ဆွဲထားသည့်ကျိုးကိုလွတ်လိုက်ပြီးတစ်ဖက်နိုင်သွားသည့်အသည်မခံကြအောင်ထမိန်ကျွတ်လို့လွတ်လိုက်တာမင်းတို့နိုင်နေမထင်နိုင်နဲ့စသည်ဖြင့်အံကျဲများထိုးကြသည်ပဲဖြစ်ပါတယ်ကျေးဇူးတင်ပါတယ်